โอเคအားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော် BSK Channel ကနေချုပ်လိုက်ပါတယ်ခုလာရှုံနဲ့ပတ်သက်တဲ့သတင်းလေးတွေကိုကျွန်တော်နားထောင်ကြည့်အောင်နော်အားလုံးကြည့်ပါဦးကျွန်တော်ကလာရှုံကိစ္စလာရှုံကိစ္စကခေါင်းထဲမှာထည့်စဉ်းစားကြရမလို့တဲ့အောင်ဝဲကြီးပါနော်ဒါအခုအမိုက်ကောက်နေတာပါပါရရဟိုနေနေတွေပေါ့တပြက်စီလဲနေတာအားလုံးနော်တပြက်စီလဲတဲ့အဆင်ဖြစ်သွားပြီကျန်တာတော့စိတ်ဘူးကြရမလို့တော့နော်ဒီကောင်တွေကအထဲထဲမှာအချုပ်ခံထားပြီးပတ်ချလာဝိုင်းခံထားပြီးအားလုံးလေးပဲကျွန်တော်စီရေးသတင်းကိုပြောခြင်းနဲ့စီရေးသတင်းကိုပြောတဲ့အခါမှာကျွန်တော်မှလည်းတအားကြောက်တယ်ကျွန်တော်ကတော့တိုင်ရမ်းမှာတက်တရားဒီလိုဝင်လိုက်ဆိုတိုင်ရမ်းမှာပြည့်တယ်မှာကျွန်တော်ရဲ့စကားတစ်ချက်မှာသွားလိုက်တာနဲ့ကျွန်တော်တို့ကစကားကြုံလိုက်တယ်ဆိုလို့ရှိရင်ဒါကျွန်တော်တို့အတွက်နင်းနာမှုရှိတယ်အဲ့တော့ကျွန်တော်အောင်မြင်ပြီဆိုဒါပေးတဲ့ကျွန်တော်ရဲ့ညီကောင်တော်လည်းအကုန်သိတယ်ကျွန်တော်အောင်မြင်ပြီဆိုအောင်မြင်ပြီဟုတ်တယ်မှာဒါကျွန်တော်တို့လည်းဒါအမြဲချစ်ခင်နေတယ်ကျွန်တော်အမြဲတမ်းဟိုဘလို့ကောင်းလဲဗျာမိသားစုလိုမျိုးယုံကြည်နေတဲ့ညီကောင်မောင်တွေကျွန်တော်ပြောယုံမယ်ဆိုတာကျွန်တော်သိတယ်အခုကျွန်တော်ပြောချင်တာလုံရင်းမပြောတော့မယ်ဆိုရင်ဒီလားရှိုးကတော့အားလုံးအေးရှိပါခေါင်းနဲ့ထဲမပူပါနဲ့လားရှိုးထောင်ကိစ္စလည်းမေးသားပါတယ်နိုင်ငံတော်လုံခြုံရေးကျွန်တော်တိတ်မပြောသေးပါဘူးเนาะတချို့တစ်ဖက်မီဒီယာတွေမှာပြောနေတဲ့အားရှိတယ် RFD ဆိုပါလို့ပြောတာရှိတယ်ဝါရောက်120ကျော်ခေါ်သွားတယ် UND ကပြောတာရှိတယ်ဘာပြောလဲ200လောက်သူတို့ကခေါ်တာတာရှိတယ်လို့ပြောတယ်เนาะနောက်ကရတကယ်တည်းစဉ်းစားကြည့်လေထောင်တထောင်မှာเนาะထောင်တထောင်မှာထောင်ဖောက်လိုက်ပြီဆိုအကုန်ပြေးကြမှာအကုန်ပြေးကြမှာထောင်တကားဖွင့်တာ ਨੇ ထောင်သားတွေကအဲ့မှာမနေဘူးပြေးကြမှာနေမဲ့သူကတော့နေကြငဲ့နေမယ်ထောင်တွေကလွတ်ပေးတော့မှမလွတ်မပြောင်းနေတဲ့သူတွေရှိတယ်အဲ့မှာနေကြငဲ့နေမယ်ဒါတော့မပြောထောင်တကားရုပ်ဖွင့်ပေးလိုက်ဆိုတော့ ਨੇ ပြေးကြမဲ့သူတွေဟာလားဒါလို့ခေါ်သွားလို့ရတယ်ဒါလို့စီမံခေါ်ရတာစဉ်းစားလို့ရတယ်စဉ်းစားကြည့်လို့ရတယ်ကျွန်တော်နိုင်ငံတော်လုံခြုံရေးတဲ့တက်ဆိုင်နေနေဟိုတစ်ဖက်သူနဲ့ပြောရတဲ့ပြဿနာမျိုးရှိမှဆိုလို့ကျွန်တော်မပြောတော့ဘူးဒါပေမဲ့အဲ့ဒါအေးအေးဆေးပေါ်လွင်လာပါလိမ့်မယ်လို့ပဲကျွန်တော်ပြောချင်ဒီကိစ္စတွေသိတယ်တိုးတော့လည်းပဲပေါ်လွင်လာမှလာပါလိမ့်မယ်နော်ထောင်မှဆိုညွန်မှုရှိတယ်ညွန်မှုကမှဒွညွန်ရှိတယ်ဒွညွန်ပြီးတော့မှကျွန်တော်ထောင်ပိုင်းရှိတယ်စင်ငယ်စင်ငယ်နော်ထောင်ဖောက်ဝေးဖို့ဆိုတာလဲဒါသူတို့ထားလိုက်ပါတော့ကျွန်တော်စကားပြောနဲ့ကြုံထွက်သွားမှဆိုလို့စကားအဲ့ဒါလေးတော့အဲ့မှ break ပေးလိုက်မယ်နော်အဲ့ဒါကလည်းနိုင်ငံတော်နဲ့လည်းတက်ဆိုင်တဲ့ကိစ္စတွေရှိလို့ကျွန်တော်မပြောတော့ဘူးเนาะအဲဒီရလေးပါသွားတယ်ဒီရလေးပါသွားတယ်ဆိုတာထောင်ဖောက်သွားလို့ဗာပြတ်သွားလဲဆိုတာဒါလေးပဲစဉ်းစားဖို့ကျွန်တော်တုံ့ပြန်ပေးလိုက်ပါတယ်နံပါတ်1တကယ်လို့သာသူတို့ထောင်ပေါက်ရုံမှန်နေဆိုဝုန်းတိုင်းဆိုအကုန်ထပ်ပြေးကြပါလိမ့်မယ်နံပါတ်2ဟာလာဟိုအရဗီယာပြောတယ်လို့ပေါ့120ဝါနဲ့ပါသွားတယ်လို့900အနုစီပါဟိုပါဖားလို့အဲပါဖားနဲ့ပါသွားတယ်လို့အဲ့မှာသာတကယ်လို့သာအဲ့ဒီပေါ့ဒီလိုပီရက်တွေပါရရှိမှဆိုလို့ရှင်တော့ရှိနိုင်မလားရှိမလားဆိုစဉ်းစားကြည့်ဟောလားအဲ့တော့အလွယ်တကူအဲ့900ကျော်ကြီးကိုသူရမလားဆိုစဉ်းစားကြည့်လိုက်ပေါ့နော်အဲ့ဒါလေးပဲကျွန်တော်ပြောချင်နောက်က PDF ဆိုလို့အမှန်ကတော့ကျွန်တော်အရင်တော့ PDF ဆိုပြည်သူကာကွယ်တပ်မှန်းမဟုတ်ဘူးသူက Power Danger The Fighter တွေရှင်းပြောလို့ရှင်လို့ချင်းတကယ်အနေရှိဆုံးfighter တွေပဲเนาะအဲအလုံးမမော်လို့ကျင် fever danger fighter ဖြစ်မှာသူပြည်သူလူထုပေါ်မှာအရရနဲ့ကြီးတဲ့သူတို့အဖြတ်သမားတွေလို့ကျွန်တော်တို့ကသုံးသပ်လို့ရသွားပြီ။ဘာဖြစ်လို့ဆိုတော့ပြည်သူဘက်မှာမပါလာဘူးလေဗျာ။ဟုတ်တယ်မှာဒါကျွန်တော်တို့အယူဆကျွန်တော်ယူဆနော်။အခုကျွန်တော်နဲ့တီးတဲ့လူကြီးမင်းတွေကဘယ်လိုယူဆလဲမသိဘူး။ကျွန်တော်ကတော့အဲ့လိုမျိုးယူဆပါဘူး။ဘာလို့လဲ PDF ဆိုတဲ့အရင်ကတည်းကသူတို့သုံးနှုန်းတော့ကျွန်တော်တီးခဲ့တဲ့အချိန်တော့ပါလဲဆိုတော့ PDF ဆိုတာကပြည်သူကာကွယ်တပ်လို့ကျွန်တော်ထင်ခဲ့ရတယ်။တကယ်တမ်းကျတော့မဟုတ်တော့ဘူး။ဒီ power danger fighter ဖြစ်သွားတယ်เนาะသူတို့က cyber danger fighter ဖြစ်သွားတယ်အဲပြည်သူအကြမ်းဖက် fighter တွေဖြစ်နေเนาะအကြမ်းဖက်တဲ့ကောင်တွေဖြစ်နေအနေအရှိဆုံးအကြမ်းဖက်ကောင်တွေဖြစ်နေတယ်အဲအဲ့ဒီဘိုင်ကိုထားလိုက်တာသူတို့ကနေပဲဒီထောင်သားတွေကိုခေါ်သွားနိုင်တယ်ဆိုတာလည်းစဉ်းစားကြရပဲဒီသုံးချက်လေးပဲကျွန်တော်အစစ်အစအုပ်အဖြစ်ပြီးလိုက်ပါတယ်เนาะဖြစ်နိုင်ရင်မဖြစ်နိုင်ရင်ဆိုတာကျွန်တော်တော့ကျွန်တော်သိတယ်เนาะတစ်ဖက်ဖြစ်နေပြောပြမယ်เนาะနိုင်ငံတော်ထုတ်ပြန်တဲ့ချိန်ကျမှလည်းမထုတ်ပြန်ရင်တရက်လို့ပဲကျွန်တော်ပြောပြမယ်အဲဒါဆိုကျွန်တော်လည်းလွတ်တယ်ဗျာเนาะအခုဒုတိယချက်ကိုထပ်ပြောပြမယ်လားရှိုးစိတ်လုံးဝမပူပါနဲ့လားရှိုးလုံးဝစိတ်မပူနဲ့လားရှိုးစိတ်လုံးဝမပူပါနဲ့လို့ကျွန်တော်အပြည့်ပြောတာတည်ရမ်းမှာဒါဟိုဂျားပြက်တိုက်ခိုက်တာလေးရှိတယ်စစ်ကူလာလို့မရတာဒါတော့အများတိုင်းရှိနေတာဒါလေးကအေးဆေးပဲစစ်တပ်မတော်ဆိုတာတလူအလှည့်ကွက်တွေရှိတယ်ဖြူဒါလေးတုံးတယ်ဒါမှလည်းစနေပြီးတော့တုံးပါလေအောင်မြင်နေနိုင်တယ်နော်ရခိုင်ရေးကိုဒုတိယချက်အနေနဲ့ပြောလိုက်မယ်ရခိုင်ရေးကတော်တန်တော့ကိစ္စတွေပါညာဒါလည်းစစ်တွေဖြစ်နေပါတယ်ဖြစ်နေပါသားရခိုင်ကတော့ကျွန်တော်တို့ခေါင်းနဲ့ထဲကြအောင်မလို့တာရခိုင်မှာခေါင်းနဲ့ထဲကြအောင်မလို့နော်အဲ့ဒီဘက်ကိုခေါင်းနဲ့ထဲကြအောင်စဉ်းစားကြအောင်မလို့တာနံပါတ်1ညာအခုရခိုင်တို့အေးလာထမင်းနိုင်တို့အုပ်ချုပ်သွားတယ်ဆိုတာနေရာမှာ
အဲ့ဒီပြည်သူလူထုတွေဒုက္ခတဖြည်းဖြည်းချင်းကြီးထွားကြီးထွားလာရင်ဘာဖြစ်လာမလဲဆိုတော့အဲ့ဒါမျိုးလွတ်ပေးတာအမယ်ဟုတ်လားနံပါတ်1ကျမ်းမိုင်မှာကောင်းဆေးဟိုဆေးကန်းနေပဲဒေါက်တာတွေနဲ့ခေါ်ပြီးဘယ်လိုပြေးမလဲဘယ်ဒေါက်တာကိုခေါ်ပြီးပြမလဲအဲ့ညမှာဘယ်ဆေးဟိုဆေးကန်းသွားမလဲနောက်တော့လူတယောက်မှာဟာကျမ်းမာရေးစီးပွားရေးလူမှုရေးသုံးရေးရှိတယ်ကျမ်းမာရေးအဓိကစီးပွားရေးလူမှုရေးဒီသုံးရေးနောက်ကကျစားဝတ်နေရေးဆိုတာထပ်လာတယ်အခြေခံလူတန်းစားတော့ကစားဖို့နဲ့ဝတ်ဖို့နဲ့နေဖို့လောက်ရရပြီအခြေခံလူတန်းစားနည်းနည်းလေးတက်သွားတော့ကျမ်းမာရေးလူမှုရေးစီးပွားရေးဆိုတာထပ်ဖြစ်လာပြီဟုတ်တယ်နော်အဲ့တော့ကျမ်းမာရေးကအဓိကဖြစ်နေတဲ့အဲ့ဒီမှာရေရှိမှအဆင်မပြေနိုင်လူမှုရေးလည်းအဆင်မပြေနိုင်ဘာလို့လဲဆိုတော့ကံလို့ဖြစ်သွားရည်ညဝိုင်းနဲ့တောင်ပိုင်းသွားဖို့တကယ်ကံဖြစ်ပြီရခိုင်နဲ့ဒီဘက်ဗမာဘက်ချင်းမလို့ကံဖြစ်သွားရည်ဆိုအဲ့ဒါတွေကသိပြောလို့စင်တိတ်ဖူးစရာမလိုတိုက်တာတော့တိုက်မှာပဲတိုက်ဝဲတော့တိုက်မှာပဲတိုက်ဝဲတိုက်တဲ့ဥစ္စာမနိုင်ဘူးဆိုတဲ့ပဲနေရာတနေရာမှမရှိဘူးမလုတ်သေးတာပဲရှိတယ်ဆိုတာကိုကျွန်တော်ပြောတာဟိုဘယ်လိုပြောမလဲမနေ့တနေ့မှတိုက်တဲ့သူတွေတယောက်မှမရှိဘူးတောင်တော့ကာကျုပ်ကစနော်ကာဝဲဥစည်းကျုပ်ကစပြီးတော့အသက်65 80လောက်ရှိနေသူတော့ဘိုးစစ်မောင်စစ်တွေတိုက်လာကြတာဟိနော်ဒါလည်းဖပလေးတောင်စဉ်းစားစရာမလိုတိုက်ဝတ်တယ်လို့လည်းပတ်သက်မစဉ်းစားနိုင်ပါဘူး။ရခိုင်ကိစ္စကိုလည်းမစဉ်းစားနိုင်ဘူး။ရခိုင်ကိစ္စမှာအေးအေးဆေးဆေးပဲတွတ်ထားလိုက်။ဒါတိုက်ဝဲဆိုတော့ဗျာဟိုဘက်တိုက်ဒီဘက်တိုက်နေရတာပါပါရရှိမယ်။ဘယ်သူအကြဆုံးများလဲဆိုလို့ရှင်ဥပမာပေါ့ဗျာတက်မလက်ဘက်ကအကြဆုံးများသွားတဲ့လို့တရင်ဟိုတစ်ဖက်မီဒီယာဘက်ကချိန်ညာလိုက်လို့ရှင်အဲ့ဒါဆိုထပြော်လိုက်တော့ကျွန်တော်တို့ channel လေးကိုလည်း share လေးလုပ်ခဲ့ပြီးပါအောင်နော်။ဒါပါပြောတော့ဥပမာခါနေရှိကောက်ပြီ။အဲအဲ့ဒါလေးတော့တပတ်ပေါ့တောင်းတော့ကြောက်ပါဆိုထားပြော်လိုက်တော့အဲ့ဒါကကျွန်တော်တို့ပြောရမယ့်ကိစ္စပဲသူတို့တပတ်မီဒီယာတောင်းတော့ဘာဘလောက်ကြီးကြောက်ပါဆိုဟေးဝမ်းစားတဲ့ဟိတ်တာတုတ်ပေးလိုက်အဲ့ဒါဆိုတိပါဘာဖြစ်လို့လဲဆိုဒီကောင်လေးယာနဲ့ချီပြုတ်ပြီးသားတိပြီးသားဟုတ်တယ်မလားအဲ့ဒါလေးတော့ကောင်းတဲ့တစ်ချက်တိဖို့လိုတယ်နောက်ဒုတိယ6 6ကြီးကိစ္စမိတာလေးပြောတာ6ကြီးစကန်းတော့ဒါဟိုဆယ်လီစကန်းပေါ့ဗျာ6ကြီးရဲ့ရဲမှုရလဲဟလာ6ကြီးရဲမှုစကန်းဟုတ်ရလဲနဲစားရလဲနော်မနေ့မသေးဘူး6ကြီးစကန်းဟုတ်ကစားရမသေးဘူးအဲတော်တော်တော့တော့ရှင်းလို့မရအောင်အဲဒီကိစ္စနဲ့ပတ်သက်ပြီးရဲတွေတဲမှာဆိုလို့ကျွန်တော်ဟိုမီတင်မှာတခါဆုံမှုတဲ့ဟိုနေပေါ့ရဲကျုပ်ရဲမှုကျုပ်ဦးဝင်းကောင်သူသူ့လက်ထက်မှာရဲဝင်းရဲမှုကျုပ်ဦးဝင်းကောင်သူ့လက်ထက်မှာရဲတွေကိုဥမာကြောက်စရာကြီးကကြောက်ကားမှာရွေးနေကြမှာပေါ့လေရန်ကုန်မှာဆိုဟလာတကယ်နေရကောင်းနေမှာဘကုဆိုတော့ဘကုမျိုးတိုင်းမှာနေကြမှာပေါ့အဲ့လိုမရဘူးလေသူကဒီလိုဆောက်ဝိုင်းလို့လှည့်ပတ်ပြီးရခိုင်သွားမယ်ဘယ်သွားမလားသူဒီလိုမျိုးလုပ်ဟိုနေပြသူ့လက်ထက်မှာဒါတွေပေါ့နော်နေရအပြောင်းရွှေ့လို့သူလုပ်တယ်ဆိုတာကျွန်တော်မင်းတင်တစ်ခုမှာအဲဟိုရဲမှုကျုပ်ဝင်းဦးဝင်းကောင်နဲ့တိတ်ဆုံးပြီးအဲ့ဒါလေးကိုကျွန်တော်တိလာခဲ့တယ်ပေါ့ဗျာအခုအဲ့လိုမျိုးပဲသိရမလားနေရတွေမှာရောင်းနေတဲ့ရဲတပ်ဖွဲ့ရဲအရာရှိတွေကသူကဒီနေရာလေးဟိုနေရာလေးဟိုနေရာကြောက်တာသူကအတွေ့အကြုံတွေကအရင်များနေတော်ဟိုမှာတနေ့ဒီမှာနည်းနည်းဟိုမှာတနေ့ဒီရာလေးပြီးတော့ဒီမျိုးနယ်ဒီရာလေးတော့ဒီကောင်လေးတော့စာဖွဲ့တော့မှာမဟုတ်ဘူးရဲရလဲရဲရဲချင်းရှိတယ်တက်ကလည်းတက်ရဲချင်းရှိတယ်အဲ့တော့ရဲဆိုပြီးတော့လဲသွားရှော့မတွက်နဲ့တကယ်ရဲအဆက်တွေကတမလောထွက်တယ်လည်းရှိတယ်တမလောနေတော့ဘယ်ဝင်နေကောင်းနေအတွေ့မြောင်းနေလည်းရှိတယ်အဲ့မှာခင်ဗျားတို့ကြောက်ဖို့ကောင်းနေဆိုတာလေးလည်းကျွန်တော်ပြောပါမယ်ဒီ6ကြီးစကန်းတော့ကျွန်တော်တို့ချောစကန်းတစ်ခုစုပ်ပြီဆိုလို့ချင်းအဲ့ဒါကျွန်တော်တို့ညီကောင်မလေးပျော်တော့နော်ပျော်တော့နိုင်ငံအေဂျင့်ညင်တဲ့လူတွေကပျော်ထကအဲ့ဒါကအမှန်ကန်ဘာဖြစ်လို့လဲဆိုအဲ့စကန်းကိုကျွန်တော်ဒါလုံချိုးနေတယ်လေတခါလေကြောက်လို့ဆိုရင်ပျော်လိုက်တော့ဆိုရင်နီးစက်သွားသွားလို့ကျွန်တော်နည်းနည်းခေါက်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 ပြောပါတယ်အဲ့လိုမျိုးတွေ့ပျော်လိုက်တော့ဘာဖြစ်လို့လဲဆိုတော့ဒီကောင်တွေကအဲ့ဟုံးစုဝင်လာမှာဟုံးစုကြမှာဟုံးစုပြောင်းမှာဒါပဲအဲ့လိုတွေကျွန်တော်နောက်ဆုံးများဒီစရာကြီးကိုအရင်မဲနေရတယ်ဘာဖြစ်လို့ခွာပေးလိုက်မယ်ဖြိုးပေးလိုက်အဲ့တတော်လုံးကအဲ့နေရာ6ကြီးရိုက်ရတိုင်ပါတော့အကုန်လုံးကအဲ့ဒါတွေကြီးပဲအခုတက်တော့မှာပဲဖြစ်ပါပဲသူကဟိုနေ့နေကောင်းတယ်လားအင်ဖော်မာတွေကောင်းတယ်ဘာဖြစ်လို့ဆိုပြည်သူတွေကလက်မခံတော့တာသူတို့က PDF ကြီးကပါဝါဒိတာဖိုက်တာတွေဖြစ်ကုန်တော့အဲ့လိုတွေဖြစ်ကုန်တာအဲ့တော့ပြည်သူတွေကအကုန်လုံးကတရင်ပုတ်နေကြတာတိုက်ပွဲကအမြန်အောင်ကြတာပါဗျာအမြန်နေအောင်မြင်ကြတော့ကျွန်တော်တို့တရင်နေတည်နေတဲ့သူကြောင့်တော့လေတရင်ကိုပြန်ရှိုးဝက်လိုက်မှအဆင်ပြေမယ်ဘာဖြစ်လို့အဆင်ပြေမလဲဆိုရင်ကျွန်တော်တက်မတော်တွေကြည်ရမယ်တမ်းတော်ရဲ့နောက်မှာရှိတဲ့မိသားစုတွေတော့တရားကြည့်ရမယ်။သူ့ရဲ့နောက်မှာရှိတဲ့ပြည်သူတွေတော့ကြည့်ရမယ်။အဲ့တော့ကျွန်တော်သတင်းကိုရှို့ဝဲတဲ့တောင်ရှို့ဝဲလိုက်။အောင်းပြီဆိုကျွန်တော်အောင်းပြီဆိုအဲ့ယုံလိုက်ဗျာ။ပျော်လိုက်ဗျာ။ကျွန်တော်ပျော်လိုက်တော့ဆိုအဲ့အကြီးပျော်လိုက်။အဲ့ညာမကြောက်ဘူး။အများဆုံး3ရက်5ရက်တည်းမကြောက်ဘူး။ break ဆိုပြီးွားလိမ့်မယ်။နော်။2025မှာအားလုံးအေဂျင့်မှနေမယ်။ဒါဒီနေ့ကျွန်တော်အားလုံးပျော်ရွှင်လာနဲ့ပဲနှုတ်ဆက်နဲ့အားလုံးကျန်းမာကျန်းသာကြပါစေဗျာ။ဆုံးနေကြည့်ပြီးတဲ့မိတ်ဆွေများအားလုံးကိုချုပ်ပဲကျေးဇူးတင်ရှိပါတယ်။ကျွန်တော် channel လေးကိုလည်း like subscribe လေးတောက်ခဲ့ပြီးပါအောင်နော်။ခုဗီဒီယိုလေးနဲ့ပတ်သက်ပြီးကွန်မန့်လေးလည်းပေးခဲ့ပါအောင်နော်အားလုံးကျေးဇူးပါ